ရှင်တွေပြုံးပြောကြလို့ជីနူးဝန်းတာစေရတနာတိဟိတဖွဲ့ဘုသောမြတ်တာလူရှင်တွေပြုံးပြောကြလို့ជីနူးဝန်းတာစေရတနာတိဟိတဖွဲ့ဘုသောမြတ်တာလူရှင်တွေပြုံးပြောကြလို့ជីနူးဝန်းတာစေရတူငွေခရုတင်ခမင်္ဂလာပေါင်းစုံ